No te puedes de buena sátima, ¿no? ¿Qué? Hola, ¿cómo estás? ¿Cómo te va? ¿Qué ya me dirás, va? ¿Cleli, mona? ¿Todo bien? ¿Qué pasó, ¿no? ¿Cómo llegué a la mano, vale? ¿No me has tenido tiempo de vivir, ya? ¿Cleli, algo sale mal? โอ้โหมาจะได้อยู่โอเคๆๆไฟจะแตกกันเนี่ยอาทิตย์นี้ญาติโอเคๆไปไปโอเคๆเดี๋ยวอย่างเนาะโอเคๆเล่าวันมาเนี่ยเนาะโอเคๆเจนน่ะบ้ามาดูเฮ้ยจะบอกเอาวันเนี่ย 1 all โอเคบ้ามิงลาบ่ครับนามนามก็ชัดหมดเลยเสร็จชิดถั่วนะครับลาโกกันเลยครับอ่ะอ่ะอภ่วยอ่ะอภ่วยโหชุบไปอภ่วยอ๋อชุบไปแล้วอภ่วยอืมๆขนูไปชุบไปไปจันน่ะอภ่วยโอเคขนูป่ะล่ะกูลาโกอ๋อขนูไปเนาะขนูไปชุบไปจันน่ะอภ่วย โอ้ยอ่ะกูเลยมาแค่บ่าวเนาะก้องน่ะวะเอดีเจมากูลากูโอเคโคซินป้องหน้าเลยเปียเนี่ยอย่าดูซ่าดูเนเน่ๆเนาะโอเคเดี๋ยวเอาละเอ้ยมึงจะจิ๋วเหรอเนี่ยเดี๋ยวจะลงไปดูเนเน่ๆเนาะเปียชิมาเดี๋ยวอย่าโอ้ยมาเสร็จนี่อยู่มั้ยแหละลงไปดิหาเนี่ยล่ะอ๋อหาได้ไปอยู่มั้ยเนี่ยซาไปเชิงมาเปียเนาะ ไปบุเนี่ยอย่าจะมาสิเฮ้ยๆๆโอ้ดิดาเลยเปล่าเนี่ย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 
တော်စင်ကတ်ကိုကုလားကိုခရူနဲ့ချိန်ပါအပြစ်ချိန်ပါဗျပတ်တန်ကတ်ကလည်းဗျာကလေးလေးချက်ပေါက်လားဆိုတော့ချက်ပေါက်ပါဗျာနော်ချက်ပေါက်ပါလို့ကျွန်တော်ရေးတာမားတာပါချက်ပေါက်လေးကောင်းပါလေကျွန်တော်ကက်ပရှင်ပြီးမှပြန်ပြောင်းဝေးပါဗျာနော်ကောင်းတယ်ဒါကိုဟုတ်တယ်အများကြီးကြံနေတဲ့အလုံးကိုဖြေတာကန်တာဖို့ဘုလောက်ကုန်ဖြေကန်တာဗျာနော်ကောင်းပါလေတယောက်တည်းမှာဒီတိုင်းတော့မဖွင့်နဲ့လေဗျာရောက်တက်ထားတယ်။ကဲပတန်ရဲ့စားပိတ်တလုံးပေါက်တယ်ဗျ။ fight ထီပြီးတော့တော်စင်အန်သွားတဲ့အနေထားပါနော်။တက်ထားတော့နည်းနည်းရှောင်းတယ်။ဟုတ်ဖြစ်တော့ပါဗျ။အဖွင့်ကြတော့စိတ်ကြိုက်တတ်နေအောင်။ကောင်းတယ်ဗျာ။ရောက်တဲ့ချက်ထီနေပဲ။ဟုတ်ပါ့။တမတ်ထက်တတ်တယ်ဗျ။ 3-2 ဖြစ်သွားပါပြီ။ပြောစီစုံများကောင်းတယ်နော်အလေးပြနေတယ်နားတော့စိတ်ခေါ်နေပြီတကွင်းလုံးကဲဒီချိန်မှာဟိုစင်အထောက်များတော့အနေနဲ့တော့မှတမတ်ထက်တယ်ဗျာနော်ဟိုတူဖြစ်သွားပါပြီဗျာကလေးလေးရောဟုတ်ဒီပါစာပစ်ချင်း 2-4 ပါဗျာထဲတာထဲတာလိုက်ထဲတာဒီတိုင်းမဖွင့်ထားတဲ့ဘုံကြီးလိုက်ထဲတာတော့ကောင်းပါလေစပစ်ချင်းပါနော် 4-2 ပါပဲဗျနော်ဘုံကြီးဘရော့ပေါက်ချောက်ထားတာ
ကဲပတန်းတော့တမဲခေါ်ထိုးရတာစာပေထိုးနေရတော့တမဲခေါ်ထိုးရတယ်တမဲခေါ်ထိုးရတာကွာတမဲပေါ်ပြီးတော့ထိုးတာဗျာနော်တမဲခေါ်ထိုးရတာဟုတ်တယ်ကွာဟုတ်ပါတယ်ကံဦးရေဒီမနက်အစိုးရမိုးရွာထားတယ်ဗျာနော်မေးရရပြီလားဆိုတော့ဒီကကြောင်တာဗောသူကအပြင်ုံပေးတာดูไฟบ่ครับนำ5แมตช์บ่าก้องมาเลยก้าวลงบัดเลยครับก้าวมาเลย60กว่าตัวนี้ครับไนท์เหมือนแล้วปัดชิ้นก้าวเลยนะ60กว่าไม่ตัดอยู่ล่ะตัดพ่อยิงพ่อยอกขึ้นน่ะเราไม่ได้ไม่รู้ลุช้ามาครับมาไม่ได้ไม่ต้องอย่ามาดีได้พ่นมาทาเนี่ยมาแล้วครับเอาเลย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 ชิงได้แล้วพ่นมาแล้วครับสาบิชิงมาครับพ่อยไม่แตกเลยไปบาเยเชกันมาเลยพ่อยบันแตกๆลงไม่อยากอูดิยังไม่ได้หูครับแล้วก็จะมาကောင်းကောင်းကောင်းနေပြန်တော့ပြီးတော့60ကိုမိတဲ့ဖိုးကြီးကမ်းမှာအဖိုးရောက်စေဖိုးစင်းစေပြီထဲထားထဲထားမရဘူးရစာပေချင်း2 5ပါပြီနော်ပြတ်သွားအောင်လောက်ရမှာအမှန်ပါနည်းနည်းပြတ်သွားအောင်လောက်ရမှာရပြီကောင်းတယ်မနူပါမနူလာကဲကိုလာကိုကောင်းပါလေအမထက်တက်တယ်ဗျာနော်အဲ့တိုင်းလေးဆော့ကြည့်လိုက်နည်းနည်းစမ်းကြည့်လိုက်ဆော့ကြည့်ဖိုက်ပြူပါပဲဟဲ့ဟောကောင်းတယ်ဘာမှမပြူလေအလွတ်ပုတ်လို့မရဘူးပေါ့ဆော့ပြီးချင်းပါနော်ကောင်းတယ်အလွတ်ပုတ်လို့မရဘူးလားไอ้โกกว่ะโกกโกไก่เยอะเนาะโหเอ๊ะงาชิ้นกล้วยหยอดนะบาลุลุเลยเปียวงายีเลยีเลยกินบ่บ่าวอีกาโอเคบ่าเปียยีอ่ะตั้วอยู่เลยจะบ่ฮู้บ่าเลยชั้นแท้ยีตั้วอยู่ตั้วอยู่ซาบิเชน25บ่าเปียว60คงเปียวเมียนประตูรอตะไคไหนดูနောက်ကြလို့ဘာမှမပြောရအောင်ကောင်းတယ်ဒီကျွန်တော်တဲ့ဝဲပြောချပါဟမ်ကောင်းတယ်ကွာကောင်းတယ်ဗျာရပါချနော်တို့လည်းကြောက်ထားကြတယ်နည်းနည်းလေးဆော့တက်ရအောင်ဆက်ပြီးချင်းပါဗျ fight 2ပါဘာတော့အဆိုင်ပုံနဲ့ကြာ။ဟာဗျာရုပ်လည်းပုံပြ။ဆက်ပြီးချင်း25ပါပြီဗျ။ပွင့်ပြီပေါ့ကွာ။ပေါ်စင်မိရဗျ။ကိုရရဲ့ဆက်ရဲ့ရှိတယ်။ကိုရရဲ့ဆက်ကုန်မိရဲ့။အာဒီဝက်ကတည်းကဗျာ။ရောက်အောင်။အဲ့ဒါကြည့်ရအောင်။တော့ပါတော့။တော်စင်းကချက်ပေါက်နေပါဗျာနော်ကျွန်တော်ကပ်ရှင်မှာတော့ခလေးလေးလို့ရေးတာမားသွားတာပါချက်ပေါက်နေပါချက်ပေါက်တော်စင်းပါဗျာကဲပြီးရင်ကောင်းလို့ဗျာမင်းတက်လိုက်ကွာမင်းတက်လိုက်ကွာဖိုက်3ပါ9မဲ့3မဲ့ပါเดี๋ยวจ้าวผมมาเลยจ้าจริงก้าวเลยครับประเทศซาบิที่ป่าวเนี่ยโอเคประเทศซาบิที่ป่าวเนี่ยสวดสวดดูครับอะไม่ซาบิที่ป่าวเนี่ยสวดทุกอย่างสวดทุกสวดทุกไม่ตัดบาเลยพี่เนาะเนี่ยตอนเนี่ยสวดสวด3ขึ้นตัวไปเนาะก้าวเนี่ยสวดสวดอย่างနောက်ပိုင်းကဟုတ်တယ်စိုက်ချင်းပြောက်လာ73ပါနော်ဆွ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 အဲ့ဒီချင်းလေးကအေးလို့ဆိုအေးသွားဟုတ်တယ်ဟုတ်တယ်ဒီမှာကိုဖတ်တော့မလားတောက်တော့ဘူးတောက်တောက်တောက်ရတယ်ကိုကြီးတောက်ရတယ်မင်းလေးရ
ရမရဘူးတမဟုတ်ဒီမှာပါဆိုင်ကြည့်လို့အဟိုးထိန်ကြီးတော့ကဲပြန်စားပြန်နော် 73 ဖြစ်သွားပါပြီဟုတ်တယ်ဦးဖြိုးကြီးရေအဲ့လိုအတန်ထွန်းအောင်ပဲကြည့်လို့ကောင်းတာနော်ဝင်ပြီဝင်ပြီရတာတော့ဝင်ပြီဗျာကုလောက်ကောမုတ်တင်တဲ့လက်ကကောင်းတယ်အဲ့အဲ့နေရာအမှန်အဲ့နေရာအမှန်တိုက်လို့လည်းမမမီဘူးကကလည်းမကောက်လက်ချလို့ကောင်းတယ်ဟေးပြည့်ချတာဗျာကောင်းပါလေဗျာနော်မင်းတို့အိုက်ပေါက်ပဲပြင်းနေတယ်ဒီချင်းပါပဲ3 3ပါဗျာရပြီပေါ့ဝင်ပြီဟောနော်ဗျာကိုလောက်ကိုကွင်းချင်းကွင်းချင်းကျွန်တော်တို့ခံတာအသေးပြီခဏခဏကာနေရမှာဒီမှာခဏကျွန်တော်ခံရပြီကွင်းချင်းဟောစားပြီနည်းနည်းလေးဟဲ့ရတယ်ဘရော့ကေမညရတယ်ကောင်းတယ်ဘုကောင်းတယ်ဘုကြီးအဲ့ဒါကောင်းတယ်တလောက်တပေါက်ပိတ်ထားရတာကောင်းတယ်နွားနေဆိုရင်ပြီးပြီတို့တဲ့ပေါက်တို့လိုက်ကောက်လိမ့်မယ်ဘုကြီးနွားနေပန်းတဲ့နေရာနွားနေဆိုပြီးပြီဟုတ်တာဘောဝေးဝေးတယ်ဗျာနော်ကောင်းတယ်ဘုကြီးဒီလားအဲတပေါက်ပိတ်ထားလိုက်ကျန်တဲ့ပေါက်တို့ကောက်လိမ့်ဟုတ်ပါတယ်ဝင်းစုံကြီးနန်းဒီတိုင်းပါဗျာနော်ချုပ်မပါပါဗျာနော်ချိုင်တဲ့ရေနောက်ပါပါမနားဟာလေမင်းပါပြောချင်တာဟမ်ခုံတို့မပါချုပ်မပါပါဗျာနော်ဒီပွဲစဉ်ငါပဲဝင်ထိုးပလိုက်ချင်တော့လေပါပါပါဘူးချက်ချင်ပါတော့ခွန်နာခွန်နာခွန်နာချင်းခွန်နာကောင်းတယ်ဗျာခွန်နာရေတော့နော်လှရတယ်ကောင်းတယ်60ကိုခွန်လိုက်တာလှတယ်မိုက်တယ်ချုပ်แทထိနေပြန်နော်ကြီးများတယ်ဝေးဝေးတယ်ဗျာချင်းပါပြန်နော်သူတို့ရှမတ်သုံးမှတ်ပါပတန်ကတော့ตาနေဗျာအဲ့တော့အတန်ထွက်လာပြီတဲ့ဟုတ်ပါတယ်နေမင်းထုံးရဲ့အနေအမြင့်ကြောင့်ပါနော်သာသနာမချင်းအနေအမြင့်ကြောင့်ပါဗျဦးသားအားကြောင့်ပါအတန်မတူလို့ပါဗျာနော်အဲကြောင့်မလို့2 3ဖြစ်တာပါကြောကလိုက်ရမှာအဲ့တော့ကောင်းလေအလဲဆွဲမြောက်တာဆန်တာပေါ့ကွအေးကောင်းကမ ాయి တိထားတော့ကိုလာကတော့ရာရာမလို့ရုံလုံးမမေဝင်ထားလိုက်ဘူးပဲဟာလာပြီလာပြီလာပြီဟမ်အပေါ်လဲမှာလားဟာပြီးပါရင်ဟာကောင်းလာပါလေကိုကကျွန်တော်ဘေးနားမှာရှိပါလေဗျာနော်ကောင်းလာတာ60ခွန်လားဆက်စပ်ကူမိတယ်နော် 93 ဖြစ်သွားပါပြီစာပေချင်း39ပါဗျကောင်းလာပြီကုလားကောင်မာယုံမရှိဗျမောင်ယုံဖုံးပြောတယ်ကောင်းလေဂျက်လင်းလိုမျိုးမောင်းထွက်သွားတယ်သူရှိရနေလေ तू อ่ะดีโลตัวอ่ะกูอ่ะดีโลตัวอ่ะอ๋อก้องเลย60 70จีนนี่ดอกๆแตกเอาป่ะเลยอุพยจีเหอ๋อร้องกันมาเนาะร้องบอกกันกูท่องน่ะแม่จ๋อใช่นี่แค่ไหนล่ะซาบิเจน39มาเปียกูก็โดไปแล้วโอเคใช่ครับโหดแต่ไม่ใช่โหดแต่ไม่ใช่ใต้ไหลเลยอ่ะจ๊ะแกตะเป็ดตุลุยอ่ะกูอ่ะโอ้โหกูก็สาทันอ้าวกูกวยดิบาเป็ดถั่วกูน้องกูยอมวานเลยเอ้ยกวยดิบาเป็ดถั่วกูมั้ยဘာလို့ချိန်မလားဥမာလည်းမလုပ်တော့ပြောတော့အာကြက်ပေါက်ကောင်းတယ်ကွာဆွဲထုတ်တာအတန်းဘင်းကောင်းဥမာကစောင်းဖို့ရတယ်စောက်ခွပြောင်းလားဒါများလားကောင်းတော့ဟုတ်တယ်ဝင်ရထုံးရေးအတန်းစားပြီးလည်းလက်လုံနေပြန်နော်လာကုန်အကမ်းမချော်ထွက်သွားပြန်နော်အမတ်တက်ပါလေ49ဖြစ်သွားပါပြီဗျ။ဟောမတော်တော့ဘူး။ကျေးဇူးပဲ။ဟောတော်ပြီတော့။လာလို့မရဘူးလိုက်လီတမန်မှာ။လာလို့မရဘူးဟောကဲ။
ကျွန်တော်မာယုံမရှိဘူးเนาะစာပြချင်းပါဗျာဟမ်တိုင်းမှာဂျားထဲမှာထိုင်ရေအဲဒီဂျားထဲမှာထိုင်လို့ကတော့အမဘေးနာနေရတော့မှာဟာဆောက်ဖို့တန်းတန်းနေပြီးတော့ဒါမုတ်ကြီးလားမသိဘူးလားမုတ်တယ်လားဟုတ်啊沒有那包的沒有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 အဲ့ဒါမင်းတို့ရတယ်နော်ရရနော်ရရရအဲ့ဒါဆန္ဒပေါက်ပို့ကြွားပါဦးအဲ့ဒါပေါက်ချင်းဟုတ်ကဲ့ဒါကလည်းပါဟုတ်ကဲ့ကိုကြီးအောက်ချထားလို့ရပြီဒီကနေ့ဒီညောင်းနေတာလေမလို့မမေးပါဆက်လိုက်ကတော့တောက်ပေါက်ခဲရဲတယ်မှာနော်ပွင့်မြန်ပြီကိုလောက်ကိုကန်နေဗျာ94ပါဗျာတိုင်းမောင်းခဏခေါ်ရပါလေဘာသာဝယ်ဟောကျလာဘူးဒီလိုရည်ရွယ်ပေါ်အားကြီးရှာတယ်နည်းပြေဘောင်းကလည်းအစ်ပြန်စပါပြီနော်တော်ဒီရတယ်စာပြချင်းပါဗျဟုတ်တယ်လေအားရမှာလဲပေါ့ချောစခွန်ဆယ်မှာချက်ပေါက်စာပြတလုံးပေါက်တွေပြန်နော်မတက်ပါလေဗျာဝါလေဝင်းစုပ်ဦးရေအော်ဆက်လာစနိုင်းဖြတ်သွားပါပြီနော်အမေကတော့ဖြစ်မနေလိုက်မိလာပြီဗျအဘကအစောကြီးမပေါ့ခုမှလာပေါ့လို့အစောကြီးပေါ့ရင်အပေါ်အစောအန်ကြပေါ့အစောကြီးပေါ့ရင်ကိုကအပေါ်အစောအမှာဘာပြခုမှလာပေါ့ကူလာဘေးဗျာကူလာကဲအဲ့ဒါအဲ့တော့မင်းကတော့တောင်းပြန်ရောပါစေ။ငါလူမှလေတာမှတ်မယ်။ဒါမဟုတ်သူစီကိုတသိန်းအရင်ပေးတာ။ဟာငါငါ။ငါကောင်းတယ်ဗျာနော်။ငါ55ပဲထည့်ရတယ်။သူစီကိုတသိန်းပြင်ပေးတာတကယ်ကြီးပြရဖို့ပြန်ပေးတယ်တောင်းတယ်။90ပါဗျ။တော့တယ်မတော့ဘူး။ဟာသိငွေချင်းဆာပြချင်းပါဗျာစစ်နိုင်ပါဒီဘက်ကပဲစစ်သိငွေကိုကြာရေးစပေါ့ဆာပြဒီဘက်ကပေါ့ဘာလို့လဲနေပါဘူးဘာလဲငါအားနေတယ်nice nice ပါဗျာ။အားတိုင်းကိုရတာတသိန်းဝရတာတသိန်းဝေးတယ်။ကိုဟေးကိုရိုက်တဲ့ကိုလောက်ကုန်ပါနော်တယ်ဗျာဘာမှမရှိဘူးကွာ။တော်စင်းအောင်ပါဗျ။ဟိုချင်းလို့ထည့်ရလိုက်ပါလား။ဆက်ပြီးချင်းပါ။နိုင်မရှိဖြစ်နေလို့နိုင်ရှင်ပွဲပြီးကြကြားပါလေ။ချောင်းမကူမပါ။ပွင့်ပြီ။နိုင်စစ်ပါဗျ။ဟိုလောက်ကောင်းပါနေ။နိုင်စစ်ပါ။ဘယ်လောက်ရော။ဂျုံလောက်ထိုးရလဲမထိုးရလဲမျက်နှာတော့ရေးလိုက်။အောက်ကျွေးကြတယ်။ဟာစနိုင်းပါဆာပြချင်းနော်ညောဆာပြပေါက်ဆရာမရှိဘူးစနိုင်းပါဗျာဒီပါရောအေးရောပေါက်ကဲကဝေးတဲ့ဒါလည်းကဝေးတဲ့ကဝေးတဲ့နိုင်ပါဗျာကဝေးတာပတ်တယ်ခေါ်လို့ရတယ်ဒီဘက်ခေါ်လို့ရတယ်ဒီမှာတန်းအော်ဆက်နေမှာကြံစားပြီးတော့ဆင်းခိုက်တယ်ဒီလိုရခလာကုန်ကန်ပြီကြားလာလဲမှာညနေစစီလေးမေးလို့ရကောင်းလေးရတဲ့ကတော့ပေါ့ပြီဟုတ်ကဲ့ပါဖြုတ်ထည့်ကျေးဇူးတင်ပါတယ်ဘာမဆွဲဘူးလေဘုရားတိုင်ကြတယ်ဘုရားဘုရားဆွဲလားအော်အားလုံးကျွန်တော်လုတ်ပြင်းနေဒီမှာတန်းချေးပြီးပေါ့ပါပြီနော်ချမ်းပါလား
မဲရလေလေးရတော့ဖြည်းဖြည်းနဲ့ချင်းမြောင်းလာပြန်နော်ဟောပေးတယ်အပွင့်ချမှာအပွင့်ချမှာအိတ်နိုင်မှာအိတ်နိုင်မှာအသိန်းတော့ခေါ်ပေးပါရောရေးရောဒီဘက်မင်းခေါ်လာဟုတ်ကဲ့ပါမင်းယူထားလိုက်မင်းယူထားလိုက်မဟုတ်ဒီဘက်ကပြန်ဒီဘက်ကရနေစစ်ဒီဘက်ကခေါ်လိုက်ကောင်းပါရဲ့ဝင်းကိုရောက်ဝင်းကိုဒီဘက်ကတသိန်းရှိတယ်တိုင်းတော့ခဏခေါ်တော့ပါလေနိုင်ဆယ်ဘန်းကိုသူချေးတောင်းလေကွာဘယ်လိုရှိခြေဘယ်လိုရှိလဲမေးလိုက်ခြေဘယ်လိုရှိလဲခြေဘယ်လိုရှိလဲမေးလိုက်ခြေဘယ်လိုခြေဘယ်လိုရှိလဲမေးလိုက်ခြေရင်တော့ရပြီရပြီ ready ဘုရားလေးအခုလာရဲလိုက်ရှင်ရှင်ဟောနေရတာကတော့ကျပါဘောပါအမေနိုင်ပါမယ်နော်ဆက်ပါအဝါလေးကဘယ်တော့မှမမောဘူးဗျအဝါလေးကမမောဘူးလား Ready 7 9ပြီးပြီးရဝေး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 အဲ့နိုင်ပါနော်အဲ့9ဖြစ်သွားပါပြန်တော့အဲ့တော့အမှတ်กว่ามาဖမ်းมาမိဘယ်မှမမိဘူးဘရောရဘယ်ပြာကောင်းပါလေကိုလောက်ကိုဒီ3000မရလေခုနက5000တော့မင်းတို့ဘက်ကကုန်ထားလို့ပြန်လိုက်ဆိုရင်ဟုတ်ပါတယ်ယူပြီးတော့ပါမင်းတို့တကောင်းတယ်အခုဝင်လာတော့ဝင်ခိုင်းပြီးတော့ပါလို့ဘရောကမင်းတို့လားမင်းတို့လားလို့မင်းတို့နဲ့ကောင်းဘောအရင်နေလို့ပြန်တင်းဝင်လာတာအသေးမရောက်ပါဆိုအသေးမရောက်ပါဆိုခလေးလေးတရားကျော်မင်းတို့မင်းရဲ့သူသားအသေးမရောက်ပါဆိုမင်းတို့တော့ကြာလားဒီဘက်ကရရင်ပေါ်တော့ပေါ်တော့ပေါ်တော့နော်ဒီတူနဲ့ပြန်ဆက်ပါပါဗျာကျေးဇူးပါဗျာကျေးဇူးပါဗျာလူသုံးရေကိုရေပြမင်းပြမင်းတော့မအိတ်နိုင်ပါအလူကြီးရိုက်နေရမလို့ထဲထားထဲထားလို့လေဟေးဆောက်ပါဆောက်ပါတယောက်တည်းခပ်နားအိပ်ပါဦးဇွန်တော့ခဏကုန်နေဒီလီယာတော့ကောင်းတယ်ကောင်းတယ်ဘာလဲကောင်းတယ်လေကြောင်းလေးလာဟုတ်ကဲ့အဲ့ဒါအပလက်ကကြီးအပလက်ကကြီးအဲ့ဒါမမိရဗျဘာလဲဘလောက်ကုန်ဒီရောရာသေးဗျာဘလောက်ကုန်ကောင်းပါရဲ့အဲ့မောက်ခဏခေါ်တော့ပါဗျာနော်ဟုတ်ကဲ့ပါဟုတ်ပါတယ်ကြည့်ပါဦးဒီကားရဆရာခေါ်ကြီးဟုတ်ပါရဲ့ကိုထပ်ပါတယ်ဟုတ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 ်ပါတယ်
Sejak dia tak. Mana ni lah, bah.
ပြောလိုက်ပါဦး။ကောင်းတယ်ကောင်းတယ်။ကောင်းတယ်ပြန်နော်။ကောင်းတယ်ကောင်းတယ်။ကျန်တာလေးချုပ်ရပါတယ်။ပြောတယ်မင်း။ချုပ်တာပြက်လို့လေ။ချုပ်တာပြက်လို့လေ။ဟုတ်ကဲ့ပြောလိုက်တော့ကြီးရ။ဆိုင်းကနေအားပေးနေပါတယ်တဲ့ခုချက်ပါပါ။ဟုတ်ကဲ့ပါဗျာ။အမဘယ်လောက်လဲ။ဟုတ်ပါလေ။18 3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 8အမ889မှာပေးထားတာ89ကနေအပီး90ရဖြစ်သွားပြီပြီးပါဗျာဟုတ်ကဲ့ကိုချော်ထေးမင်္ဂလာပါဗျာဟုတ်ပါခိုင်သာညနေတိုင်းတော့ဟုတ်ပါပြီ။ရောက်ပြီ။ဟောင်းကျွန်တော်ကိုခေါ်တော့ငါတော့က number 1 ဟုတ်တဲ့သုံးတော့မရဘူး။ဟောင်းခက်ရှင်ပါလေတဲ့။သတင်းကြေကြိုက်လို့ပါ။ရေးချင်မှဖြစ်ပါ။ဘီးဘီလေးအဲ့ဒါ။မင်းကလည်းနောက်ကျတယ်တော်တယ်။တော်တယ်နောက်ကျတော့ပါ။ ready နေလေကွာ။စာပြချိန်ပါ။ဒါတော့ပါလေ။ဒီဘက်တော့ပါနေတော့ဟောင်းမင်းမရဘူးတွေ့ကွာ။ဒီဘက်ပါနေလုံး။မရသေးပါဘူးကွာ။ဟောင်းကတော့အဆပ်ပဲကွာ။ဘလို့ဘူးဆိုင်ကြိုက်တတ်အမ။ဟောင်းပါမယ်ကွာ။ဒီဘူးပါ။ဒီပါဘူးအဲအမတ်တက်တယ်နော်ဟုတ်ကဲ့ပါသူရေအချင်းမွေးရေဘယ်တော့မှစောင်းလို့ဖြစ်မှာမဟုတ်ပါဘူးနော်ကလေးကလေးကလေးလေးမျိုးပြောရှေ့ဒီမှာပေးရမရလိုက်ဘူးခေါ်တော့မရလိုက်ဘူးဒီဒီကပေးတာလို့ဘယ်တော့အမတ်နေမှာပေးတာငါကလေးကလေးကတော့ရောဟဲ့မစိတ်ကြိုက်တာမဟုတ်ပါဘူးဗျာကဲသာသုကမိရဗျာပါပြီဘတ်တယ်ကလောက်ကိုမင်းတို့စိုးရအောင်နေမှာနော်ဒီလောကကောင်းပါလိမ့်ဗျာအော်ပါလေဝင်လင်းကိုရေခရီးယူသွားပြီနော်ရဲရဲတင်ရဲတင်တမတ်တာဝိုက်မလားတွဲလဲမလားတွဲလဲမလားတွဲလဲမလားဒီလုံးရရမယ်လုံးဟိုကောင်ကြောက်တင်တာကွာဝါကြောက်ရဲတင်ခမ်းမရှိဘူးရ183မင်္ဂလာပါဗျာ6မှတ်ကွာလိုက်လာပါဘာကက်လဲကွာမင်းရရဲတင်သားမှာပြေးနေပါတယ်တဲ့ဟုတ်ကဲ့ဟုတ်ပါတယ်အဲ့ပုံစံပါရဲတယ်တော်စင်ရတယ်ဗျမိရဲ့60ကောအေးမိရဲ့ဗျာတော်စင်မိပါတယ်မင်းတို့အဲ့လိုရဲရဲတင်တော့ဘာဖြစ်လို့တက်ဆန်းဆန်းနမဆန်းနမပါဗျနော်ခမ်းမရှိဘူးတက်ရလေတဲ့ဒါတော့သူရဲ့ဦးတန်တို့ရေဆရာလေးမလာပါဘူးနော်ဒီနေ့တော့မတွေ့သေးပါဘူးဗျအော်လေဘလားကောင်ဘယ်နှမျိုးကောင်းပါရဲ့တဲ့ကျေးပါဗျာဝေးပါတယ်လွယ်ဒီတိုက်လိုက်ပါဟုတ်ပါတယ်တိုက်လိုက်ပါဗျာနော်ကျွန်တော်မတော့ပါဘူးခင်လန်ကနေကြည့်ရဲကောင်းတယ်လေလိုင်းလေးကိုတော်စင်ကောင်းတယ်ဗျအရှင်းကြီးပါကွာအရှင်းကြီးပါကွာအစင်ပါကြောက်သွားပြီဗျာနော်အမအရှင်းကြီးမဲမှာစာပြချင်းပါဗျာနော်ပတံပတံငယ်မီးရှို့ကတော့မာရောရေးပြတတ်ပါတယ်ကလေးကရောပါရဲ့ချက်ပေါ့ဝိုင်းပြောလို့ပါဒီကြောင်ပြောလို့မနိုင်ပါဘူးဟုတ်ကဲ့ပါကိုညာ1 2ပါဗျကောင်းတယ်ကွာဆက်စကုံရတယ်ဗျမာတာပြည်တယ်ဟောစီစတဲ့ပြန်ပေါင်းတယ်ဟောစတဲ့ပြန်ပေါင်းစတဲ့ပြန်ချိန်စားနိုင်ပါပိုက်တူသွားပြန်နော်သူကြီးရေကိုချင်းနဲ့ကျွန်တော်ကိုဟာဝန်ဆော့ပေးပါလားမဖြစ်နိုင်ဘူးညမလုပ်ပါနဲ့ကျွန်တော်လည်းမဆော့နိုင်ပါဘူးဗျာအရှင်းကြီးပါကွာမင်းကဆော့ကောင်းတယ်အဲ့ဆော့ပါကွာဆာချင်း1 2ပါဗျာမမျက်နှာမူပြီးမဟုတ်ပါပုတ်ရတာစက်ကြိုင်ပါလေးလောက်ပေးပါဗျာ945ရောက်ဖြစ်လာပါဗျာသူပြောင်းသွားတော့ 1k ပြင်ပေးချပြပါမယ်ဗျာထဲထားထဲထားပြောင်းမင်္ဂလာပါလေလာမင်းကြီးထဲရမိပြီကိုစင်းဆဲပြတ်သွားပြီဗျာနော်ဆာဗီချင်းပါအရှင်းကိုတည်ကြည့်မကြတယ်တဲ့ကောင်လေးရေရလိုက်တော့ဆွဲကန်လိုက်ကောင်လေးကပြူပဲနိုင်ပါစေဟုတ်ပါရဲ့2 1ပါဗျနိုင်ပါစေဗျ2 1မဟုတ်လား2 1 2 1ကျမနဲ့ရှင်းမထတော့ဘူးလားတဲ့ဟုတ်ကဲ့လိုက်ပါရဲ့ဗျမစိတ်ကြိုက်တာထမယ်ဆိုရင်လာခဲ့မကြည့်ပါဘူးကွာပွင့်နေဝေးသွားတယ်ဗျာချက်ပေါက်တက်ဒီချိန်မှတော့ဝေးသွားပါတယ်ဟုတ်ကဲ့ပါဖြုတ်ထက် ready တောက်လိုက်ပါနေဝင်တို့ရေကဲဟုတ်ဝမ်းဖြစ်တော့ပြီနော်ဟုတ်တော့ပါနော်ကျွန်တော်လည်းမရဘူးအဲတော့ပြန်ထွက်လာပြီအတန်ပြန်ထွက်လာပြီဗျ
ဟုတ်ပါဗျာဆာဗီချိန်1ဟုတ်ပါလာပါရလာကောအမယုံမရှိပြန်တော့ဆာဗီချိန်ဟုတ်ဝမ်းပါလာကုံတို့ဟုတ်တယ်ကုံတို့ဝမ်းပါဗျာနော်ဟုတ်ပါဘူးတော့တင်နေနောက်ပါနဲ့ကိုကြီးနာချော်ရည်ခေါင်းဆာဗီချိန်ပါဗျာနော်အဲ့တော့ချော်ရည်တမန်ရရင်ကောင်းပြီခလေးလေးဆော်လို့ကြည့်ရင်းနဲ့ခလေးလေးဆော်နေမျိုးဒီကြီးလေးဝမ်းဟုတ်ပါဗျာဒီကြီးတို့ကြားလိုက်ပါတယ်မင်းနဲ့မျိုးကောင်းလေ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 းကောင
ဘလောက်ကိုအဘက်ပေါ်အပြူ69ရသေးတယ်ကောင်းစင်ဆက်ဆာဗစ်ချင်းဟုတ်ကျူးပါဗျာနှလုံးချင်းကြက်ပေါက်ရဟုတ်တူပါအဲဂျူးစမ်းမယ်တော့အဲလုံးကဒီစမတ်ကြီးလောင်းလို့ရသေးတယ်ဒီစမတ်ဟိုကောင်နေနှမကမလွယ်ဘူးဟိုကောင်နေနှမကမလွယ်ဘူးဘိုးတေးလောက်ထားနေတာတော့တော့ဘောရောချင်းကျော်တော့နှလုံးညော်နေပါလေဟုတ်ကူပါဟုတ်ကူပါဗျာအေးစွန်နိုင်နေဟုတ်ပါတို့နှလုံးကမလွယ်ပါဘူးကွာမင်းတို့ကငါပြကြတာကငါဘာမှမပြင်းလို့ငါအဲ့တော့နောက်မင်းကပြရအောင်ပါအဲ့ပြင်းနေတော့ပြင်းနေပါဟုတ်ဒူးနဲ့ဆက်လိုက်ပြီးတော့အော်ရှင်းပြန်နေပါပြီနော်73မှ72မှပါဟုတ်ကူပါဗျာဟုတ်ကူပါနော်အကျဲကြီးကွာအကျဲကြီးအကျဲအရှင်းဒီဘောက်ခေါင်းခေါင်းရနော်ဒီချင်းရနော်ดูหอบบ่ะวังเกมิงลาบ่ะยาเปียวเนี่ยเปียวไม่ป้อนเนี่ยบ้ามีแล้วบ้ามาป้าไม่ป้อนหอบดูบ่ะยาโทษินเนี่ยอั้นตอนเลยเนาะซาบิเชิงมาไปหมดตั้งหมดวันนูอ่ะวินยุ่นลาปัดตาลูกไปเข้าพูดแล้วโอเคป่ะกูดูกูดูเยไปบ่ะยา69မိဗျာကောင်းနေဗျာတော်စင်ကကောင်းနေဗျာနော်ပွိုင်ပွိုင်ရောက်နေတဲ့အနေသားမျိုးပါဗျာကောင်းနေသူပုတ်ထားရော့တယ်နော်တော်စင်တော့ကောင်းနေဗျာဟုတ်ပါဗျာသူ့ဘက်ကြည့်သေးတယ်ဥပြဥပြကျွန်တော်ဝမ်းကြီးပြေးဥပြဘာကြီးပြမယ်လို့ပြောတာလို့ဒီမှာတကယ်ဝမ်းကြီးပြေးပြီးတယ်ပြပါတော့တယ်သူတကယ်ပြတာနော်ဟုတ်လားဘာကြီးရေလို့ပြမောင်ကြီးချုပ်ပြမှာတကယ်ဘာကြီးမင်းရောဟုတ်အော်ပြတော့ပြန်တော့38နှစ်သိန်းရောက်လာလာခလေးလေးရောက်ခလေးလေး38နှစ်သိန်း38နှစ်သိန်းမင်္ဂလာဦးကြောင်းပါဗျာမင်္ဂလာပါဗျာဟေးလာတော့ချော်သွားပြန်တော့ရောင်းသားလေးခုနခေါ်တော့ပါလေဗျခေါ်ပါဆိုတာမခေါ်ဘူးပါဗျာစနေရနေ့ညီမတို့တွဲပါဗျာဟိုခွန်ရွှေရတော့ဒီဘောစီကဘောဘက်ကလောင်းထားတယ်နည်းမဒီဘောရောက်နေအောင်ဒီဘက်ကလောင်းထားတယ်နည်းဩဒီဟုတ်ပါလေဒီကျေကြီးကျွန်တော်ရေးတာမားတာပါနော်ကက်ချင်းနောက်မှပြန်ပြီးတော့ပြောင်းပေးပါမယ်ဗျာဒူးလက်ဖြတ်သွားပြီဗျာနော်ကိုလောက်ကအကန်းဘေးထွက်သွားပြီနော်ခေါ်တာပြတ်ထားလာပြီခေါ်တာပြတ်ထားလာပြီဘလောက်ကုန်ပဲနော်လက်တူးပါဗျာလက်တူးပါဗျာကြည့်ပြန်ဆင်းသွားတဲ့အမှတ်ပါဘာမှခုနခေါ်ရတယ်ဗျာနော်ဟုတ်ပါဗျာဟေး
ကျပောက်ပေးလိုက်တဲ့နှမနှမဟုတ်ပါဘူး။နိုင်ပါဗျာ။ဟုတ်ကဲ့ပါခု၄နိုင်။ဥပြောင်ပါကြာကန်းကြာကန်းနဲ့မနေဘူး။ဟာညောပေးလိုက်တယ်ကြာကန်း။ဆိုင်ကနေအပြင်ပါတယ်။ဟုတ်ကဲ့ပါဗျာ။ကြာကန်း။ဟုတ်ကဲ့ပါဗျာ။ကြာကန်း။ဟုတ်ကဲ့ပါဗျာ။ကြာကန်း။နောက်ပွဲကတော့ဥပြောင်လေးရဲ့တဲပွဲပါဗျာ။ပေလေးကိုလည်းအန်ဖော်လို့လေးလုပ်ပြပါဗျာ။လုပ်ဘူးကွာ။ဟုတ်ပါတယ်ဝင်းလင်းကိုကြီးတဲတော့ပွဲမရှိသေးပါဘူးနော်ကြောက်ချိုးသားလို့ကြောက်ချိုးသားလို့တော့ကြောက်ချိုးသားလို့ရှင်းပါဘူးဟုတ်1 2ဖြတ်သွားပြီနော်တမတ်တက်ပါတယ်1 2ပါဗျာညံနေတာပဲတန်တော့ကြာပြီကြောက်တယ်ကြောက်တယ်ဟဲ့ပုတ်လာကောင်းတယ်ကွာနှံသွားတော့ကောင်းတယ်ဗျာနော်လက်ပါကြောင်ပြန်ကွက်လေးကောင်းလိုက်တာပါဘုရားလာလာလာတော့ဘုရားကတော့ကြောင်းလေးလမ်းဝါးတယ်တုံးမရတာလားဘွားဘွားဆောက်ရမ်းကမကြည့်ဘူးကျိုးလေးရင်းလိုက်တော့ဘောနောက်ကမင်းတော့မမီလားမီဦးတယ်ရှိတယ်ဟုတ်ကဲ့ပါဝင်းလင်းကိုရေးမရှိသေးပါဘူးနော်ကျွန်တော်တက်တော့ချင်းတော့မရှိသေးပါဘူးဗျကံမဟောလဲဟောလဲကံမလမ်းကြတော့မလို့တိတော့အဲ့ရောက်မကျတော့မှထိတ်တာကိုင်နာတာပေါ့လားပေါ့လားစိတ်မကြရအောင်တင်ကောင်းလိုက်တာအဲ့ဒလုံးနဲ့လိုက်တာလိုက်တာပြီးဘူးလေအဲ့ရှာပေးဖို့အဲပတန်ရဲ့စာပေးတလုံးပေါက်တယ်ဗျာနော်သူအော်ဖြစ်သွားပြီဗျထွက်လာဗျာမိကရတိတော့ကြိုင်လာတာအားကျင်းကနလေးကိုကျင်းကနလေးဂျိုင်းနေပြီနော်ဟုတ်တယ်ဒီကောင်လေးထိုင်ဖို့တိတ်ပြီးတော့စိတ်မကြတော့ဟုတ်ကဲ့ပါဗျပွဲကြီးစဉ်လေးပြူသွားလို့ပါအခုကလာလာအဲ့တမယာအဲ့တမယာဟိုကဟိုကဥပြောင်းဥပြောင်းကဘာလဲမလို့ဟောတာတောင်းတောင်းပဲပြန်ပါကွာလေခဏပြန်ပါဗျာရပြန်ထိုင်တော့ထိုင်ထိုင်လေးရပါလေခဏလေးခဏလေးရပါဦးไก่ป้าจ้ะเจ้าจ๋าจ้องชื่อเราออกมาถ่ายมาเยอะๆดีกว่าถ่ายออกมาถ่ายเยอะลาๆครับตะบักเข้าไปอ่ะโพสิจ๋าเลยออกมาโพสิจ๋าเลยเจ้าลูกค้ามางารู้งารู้พ่อจะรู้จ้ะไม่อยากไม่อยากเนเน่ยายยายถ่ายเนาะถ่ายบ่ยายเนี่ยจ๋าอีโอเนี่ยจ๋าเนี่ยเนาะช่างแกมาโอเคโอเคโตเองช่างยายเย่กูดิบัดโดดละกูยายเย่ไอ้นามะกูบัดสายนี่ดิบัดยายก็เมินเนี่ยกูกูเจ้าๆเมินเนี่ยลูกกูไปมาติเลยยอกละเด้ตันก็တော့ตุยรู้ซ้ําดิเนาะชินไม่ก้าวเนาะกูเย่ยังอยู่พี่ไม่ถ่ายเนาะเดี๋ยวเจอกันถ่ายไม่ได้ถ่ายไม่ได้อย่าเจอไม่ถ่ายเยอะหรอกยายๆกูยายๆกูขันได้เอาเดี๋ยวๆเดี๋ยวดูปิ๊บจะหน่อยเนาะเจ้าถอดได้ป่ะพี่เนี่ยกูอยากดิเข้าดูป่ะเนี่ยถ่ายๆๆนี่ก็ไม่เข้าหรอกนะใช้มาขับป่ะเนาะอย่าอู้หรอกเฮ้ยดิบะเล่ซีกว่าใช้มาขับป่ะเลยโอ้โหนี่เนี่ยกองนี้อ่ะเบยอ่ะเลยมีดิเจ้าพรีเตอร์ไทกูเลยจู้ทัวร์เลยจู้ทัวร์แล้วป่ะเนาะเอาละกูเอาละเอาซะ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 ลุยังกองเลยซะลุยังกองเลยเจ้าตัวเสียบุยอยู่มั้ยเสียบุมามีบุยอยู่ใช่ป่ะเดี๋ยวเนี่ยปุ๊บดีกว่านี่ดิเพชรชุบได้มั้ยกองเลยถ่ายดิฮะดิมาถ่ายดิโหดีกว่าหมูหุบไปซะยังซ้อมมาเออเดี๋ยวดิกองพี่ดิกองดิเพชรนี่ชุบได้เอาดาวหุบพอตีนละเตจิ้งนี่บ่ปิ๋วรอมาปิ๋วยอကြောင်အပေးပါလေ။ကလာကောင်ကန်ကျပိုက်တူသွားတယ်ပြေနော်။ဟုတ်ပါပါ။ဟုတ်အော်ဖြစ်သွားပြေနော်။ဟုတ်ပါတောက်ခဲဝါးတယ်။ကောင်းလို့ကြီးရ။ဒီပွဲစဉ်ကတကယ်ကိုစိတ်လုံးရှားပွဲရပွဲစဉ်လေးတွေပါနော်။ဟော။ကဲတော့စဉ်စားပေးလေး။ပိုက်တူသွားပြေနော်။ဟုတ်အော်ပါပဲ။ဂျူးစမင်သာအမှတ်ပါနော်။အဝင်ထိုးနေတာဗျာနော်ကဲအမတ်တက်မဲ့နေထားလားကြည့်မယ်ဗျာအမတ်တက်ပြီလေဗျာတက်ပါလေ
ပတန်ပတန်သူသူဆန်းနေနော် point ရောက်နေဗျ point ဟုတ်ပါခင်ဗျ point ဟုတ်ဖြစ်သွားပါပြီကျူးစင်မသာအမှတ်မှုကျွန်တော်တကယ်ကိုရင်ခုံစိတ်လှုပ်ရှားပွေရကြည့်ရှုရမှာပါပတန်ရဲ့နောက်ဆုံးတစ်လုံးစားပြီလေပိုက်တူပြီးတော့ပေါက်သွားတဲ့အနေထားမျိုးမှာကိုလာကုန်တို့နိုင်သွားတယ်ဗျ3